ကျွန်တော်တို့တိမ်ရှင်းတဲ့ညတွေမှာကောင်းကင်ကြီးကိုမော့ကြည့်ဖို့ကြားရမလားအဲ့အချိန်မှာဂျယ်ရီမှိတ်တုံဖြစ်နေတာကိုကျွန်တော်မြင်မှုကြမှာပါအဲ့ဒါဘာဖြစ်လို့မှိတ်တုံဖြစ်ရလဲဒါဆိုဗီဒီယိုလေးကိုအဆုံးထိကြည့်လိုက်အောင်ဒီတော့ဂျယ်ရီက gas တွေလောင်ကျွမ်းနေတဲ့ကြီးမားတဲ့အလုံးကြီးတွေပဲဖြစ်ပါတယ်ဒါပေမဲ့သူတို့ကကျွန်တော်တို့နဲ့အရန်ဝေးတဲ့နေရာမှာရှိနေတာမို့အလင်းဆက်တေးသေးလေးလိုကျွန်တော်တို့ကမြင်ရတာပဲဖြစ်ပါတယ်သူတို့ရဲ့အလင်းရောင်တွေကကဘာကိုရောက်လာတဲ့အခါမှာကျွန်တော်ကဘာရဲ့အမအိစပီယာမော့စပီယာဆိုတဲ့လေထုကိုချက်ကြွယ်ရပါတယ်လေထုဆိုတာကမတူညီတဲ့အပူချိန်တွေရွေ့လျားပြော့ပါနေတဲ့လေတွေနဲ့ပြည့်နေတာပဲဖြစ်ပါတယ်ဒီຢာတွေကပဲအလင်းကိုဥတီချက်မရှိရွေ့လျားဖြာထွက်ကောက်ခွေစေတာပဲဖြစ်ပါတယ်ဒါကြောင့်မို့ကျဲလာတဲ့အလင်းရောင်ကခုလိုလေထုကိုဖြည့်ရတဲ့အခါမှာသူတို့ရဲ့အလင်းရောင်တဲ့နေရာတွေကဒီလေထုကြောင့်ပြောင်းကုန်တာဖြစ်ပြီးတော့ကျွန်တော်တို့ကမှိတ်တုံမြင်ရတာဖြစ်ပါတယ်ဒါကိုဂျယ်ရီမှိတ်တုံဖြစ်တယ်ဒါမှမဟုတ် twinkling ဖြစ်တယ်လို့ကျွန်တော်တို့ခေါ်တာပဲဖြစ်ပါတယ်ဒါဆိုကျွန်တော်ထပ်တွေးကြည့်အောင်မှိတ်တုံမဖြစ်တဲ့ဂျယ်ရီရောတကယ်တော့မှိတ်တုံမဖြစ်ပဲငြိမ်နေရတဲ့ဂျယ်မဟုတ်ပါဘူးဂျိုရီပဲဖြစ်ပါတယ်ဂျိုရီကမှိတ်တုံမဖြစ်ပါဘူးဘာလို့လဲဆိုတော့ကဘာနဲ့ပူနေပြီးတော့ကောင်းကင်မှာဆိုကျဲချက်ပို့ပြီးကြီးပေါ်ပါတယ်သူတို့ရဲ့လင်းရောင်ကလည်းတစ် point တည်းလာတာမဟုတ်ပါဘူးဒါကြောင့်မလို့အပေါ်မှာပြောထားတဲ့လေထုရဲ့မှိတ်တုံဖြစ်စေခြင်း effect ကသူတို့ပေါ်မှာဂျယ်ရီနီတူမတက်ရောက်တာပဲဖြစ်ပါတယ်ဒါကြောင့်မို့ဂျိုရီကမှိတ်တုံမဖြစ်တာပဲဖြစ်ပါတယ်ဒါဆိုမှိတ်တုံဖြစ်တဲ့ဂျယ်ရီရောမှိတ်တုံမဖြစ်တဲ့ဂျိုရီအကြောင်းရောအနည်းငယ်တော့ရှင်းသွားမယ်ထင်ပါတယ်အဲ့ဒါကြောင့်အလွယ်မှတ်ရမယ်ဆိုရင်ဂျယ်ရီမှိတ်တုံဖြစ်ရခြင်းအကြောင်းရတော့အမော်စပီယာလို့ခေါ်တဲ့လေထုကသူတို့ရဲ့အလင်းရောင်ကိုကွေးစေခြင်းဒါမှမဟုတ်ပုံပြက်စေခြင်းအပြင်ဖြစ်လာတာလို့ကျွန်တော်တို့မှတ်လို့ရပါတယ်ဒါဆိုမိတ်ဆွေတို့ကရောဘယ်ရောက်ပို့ကြိုက်တာလဲမှိတ်တုံဖြစ်နေတဲ့ဂျယ်ရီလားဒါမှမဟုတ်ငြိမ်နေတဲ့ဂျိုရီလား comment မှာရေးခဲ့ပြီးတော့ channel လေးကလည်းအသစ်ဖြစ်တာကြောင့် channel လေးကိုလည်း like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါဦးအားလုံးပဲ see you in the next video bye bye